ကျမတို့စက္ကန့်အနည်းငယ်လောက်ငြိမ်ပြီးပတ်ဝန်းကျင်ကိုနားဆင်ကြည့်ရအောင်ပါ။တန်ကားလေသံကားသံဒါမှမဟုတ်ကျမအခုပြောနေတဲ့တန်တွေဒါတွေအားလုံးဟာအတန်တွေပဲဖြစ်ပါတယ်။ဒါပေမဲ့ကျမတို့မျက်စိနဲ့မမြင်ရတဲ့ဒီအတန်တွေကလေတူထဲမှာဘလို့ခီးသွားပြီးကျမတို့နားရဲကိုရောက်လာလေဆိုတာကိုတွေးပူကြရလား။အဖြေကတော့ရိုးလေးပါပဲအတန်ဆိုတာရေထဲကလိုင်းနေလို့ပဲခရီးသွားနေတဲ့ sound wave တွေပဲဖြစ်ပါတယ်အတန်ဆိုတာရိုးရိုးရှင်းရှင်းလေးလို့ထင်ရပေမဲ့သူ့နောက်ွယ်မှာအရန်စိတ်ဝင်စားစရာကောင်းတဲ့သိပ္ပံနည်းကျဖြစ်ရဲ့စံတွေတဘာဝတရားတွေနဲ့လျှို့ဝှက်ချက်တွေအများကြီးရှိနေပါတယ်ဒီနေ့တော့အဲ့ဒီအတန်လိုင်းတွေရဲ့လျှို့ဝှက်စမ်းကြယ်မှုတွေကိုကျွန်မ G1007 နဲ့အတူတူလေ့လာကြည့်အောင်ပါ sound wave တွေဘလို့အလုံးလုံးတလဲကျမတို့ရေကန်ထဲကိုကြောက်ခစ်တစ်လုံးပစ်ချလိုက်ရင်ရေလိုင်းလေးတွေဝိုင်းပြီးပြန်သွားတာကိုမြင်မှုရမှာပါအတန်ကလည်းအဲ့ဒီတိုင်းပါပဲအရာဝတ္ထုတစ်ခုတုံခါသွားတဲ့အခါဘေးနားမှာရှိတဲ့လေမော်လီကျူးလေးတွေကိုတုံခါစေပါတယ်အဲ့ဒီမော်လီကျူးလေးတွေကဘေးကမော်လီကျူးတွေကိုထပ်မံတုံခါစေပါတယ်အဲ့လိုနဲ့ compression နဲ့ refraction ဆိုတဲ့ line ဖြစ်ကျမတို့နားစီကိုရောက်လာပြီဖြစ်ပါတယ်ဒါကိုသိပ္ပံလို့ mechanical longitudinal wave လို့ခေါ်ပါတယ်ဒီနေရာမှာတိတိကျကျသိရမယ့်အချက်တစ်ခုရှိပါတယ်အတန်လိုင်းခီးသွားတဲ့အခါလီမော်လီကျူးတွေကနေရာတစ်ခုကနေတစ်ခုကိုဝေးဝေးလံလံလိုက်ပါရွှေ့လျားနေတာလုံးဝမဟုတ်ပါဘူးလီမော်လီကျူးတွေကမူလနေရာမှာပဲရှေ့တိုးနောက်ဆုတ်တုံခါနေကြတာပဲဖြစ်ပြီး energy တွေကသာတဆင်ပြီးတဆင်ဆက်သွားနေကြတာပဲဖြစ်ပါတယ်အဲဒါကြောင့်မို့လို့အတန်ဟာလေဟာလေထဲမှာသွားလို့လုံးဝမရပါဘူးတုံခါပေးမဲ့ molecule မြင်ရှိမှသာသွားနိုင်တာပါရုပ်ရှင်ရုံတွေဖြစ်တဲ့ Star Wars တို့ Marvel တို့ထဲမှာအာကာသထဲမှာရင်တွေပြစ်ခတ်ပေါက်ကွဲတံတွေကြားရတာဟာတကယ်သိပ္ပံအမှန်တရားမှာဖြစ်နိုင်ခြင်းမရှိပါဘူးနော်။ဘာလို့လဲဆိုတော့အာကာသမှာလေမရှိတဲ့အတွက်အတန်ကူးဆက်ဖို့ရားကန်နေရှိလို့ပါပဲ။ Speaker sound ဒါဆိုအတန်ရဲ့အရှိန် speaker sound အကြောင်းကိုဆက်ပြောကြအောင်ပါ။ပုံမှန်ခန်းပူချိန်20 degree Celsius ရှိတဲ့လေဒီထဲမှာအတန်ရဲ့အရှိန်ဟာတစ်စက္ကန့်ကို343 meter per second ဒါမှမဟုတ်တစ်နာရီကို1235 km ရှိပါတယ်။ဒါပေမဲ့အံ့ဩစရာကောင်းတာကအတန်ဟာလေဒီထဲမှာခီးသွားတာအနည်းဆုံးပါပဲ။ကြားကန်နဲ့မတူရင်အတန်ရဲ့အရှိန်ကလည်းပြောင်းလဲသွားပါတယ်။အတန်ကရေထဲရောက်သွားရင်အရှိန်ကတစ်စက္ကန့်ကို1480 မီတာဝန်းကျင်ဖြစ်သွားလို့လေထဲထက်4ဆကျော်ပိုမြန်သွားပါတယ်။တမနီတို့လိုအဆိုင်ခဲတွေထဲရောက်သွားရင်တော့တစ်စက္ကန့်ကို9960 မီတာအထိရှိလို့လေထဲထက်18ဆနီးပါးတောင်ပိုမြန်ပါတယ်။ဘာလို့လဲဆိုတော့အဆိုင်ခဲမှာမော်လီကျူးတွေကပုံမှုကက်လျက်ကျစ်လစ်စာရှိနေတဲ့အတွက်စွမ်းအင်ကိုပုံမှုမြန်ဆန်စွာလက်ဆင့်ကမ်းပေးနိုင်လို့ပဲဖြစ်ပါတယ်။ရှေးခေတ်ကယထာလာမလားသိချင်ရင်ယထာတန်လန်းမှာနားကပ်ပြီးနားထောင်ကြတာကဒီသဘောတရားကြောင့်ပါပဲ။လေထဲကအတန်ထက်တန်လန်းထဲကအတန်ကပိုပြီးမြန်ရောက်နေလို့ပါ။နောက်ပြီးအတန်ရဲ့အရှိန်ဟာအပူချိန်ပေါ်လည်းမူတည်ပါတယ်။လေထုအပူချိန်1 degree centigrade မြင့်တက်လာတိုင်းအတန်ရဲ့အရှိန်ဟာ0.6 meter per second နဲ့ပြင်းမြန်လာပါတယ်။ဒီနေရာမှာစိတ်ဝင်စားစရာအချက်တစ်ခုရှိပါတယ်။အရာဝတ္ထုတစ်ခုကအတန်ရဲ့အရှိန်ထက်ပိုမြန်အောင်သွားရင်ဘာဖြစ်မလဲ။အရာဝတ္ထုတစ်ခုဟာအတန်ထက်အမြန်နှုန်းနဲ့ခီးသွားတဲ့အခါသူ့ရှေ့ကထွက်လာတဲ့အတန်လိုင်းကိုကျော်တက်သွားပြီးအတန်လိုင်းတွေတစ်ခုပေါ်တစ်ခုထပ်သွားရကနေ shock wave တွေဖြစ်ပေါ်လာပါတယ်။အဲ့ဒီ shock wave တွေကိုမြေပြင်ပေါ်ရောက်လာတဲ့အခါ sonic boom လို့ခေါ်တဲ့ကျေလောင်လာတဲ့ပောက်ကွဲတံကြီးတွေကြားရတာဖြစ်ပါတယ်။ဒါပေမဲ့မကသေးပါဘူး။အတန်လိုင်းတွေကိုကျမတို့လူသားတွေနည်းပညာမှာလည်းအများကြီးသုံးချနေကြပါတယ်။သင်းမောတွေမှာသမုတ်တရားအနက်နဲ့ရေအောက်ရာဝတ္ထုတွေကိုတိုင်းဖို့အတန်လိုင်းသုံး sonar နည်းပညာကိုအသုံးပြုကြပါတယ်။စိတ်ပညာမှာဆိုရင်လည်းလူတွေနားနဲ့မကြားနိုင်တဲ့အလွန်မြင့်မားတဲ့ high frequency အတန်နှုန်းတွေကိုသုံးပြီးခန္ဓာကိုယ်အတွင်းပိုင်းကိုကြည့်ရှုဖို့ ultrasound နည်းပညာကိုလည်းအသုံးပြုကြပါတယ်။အချုပ်အနေနဲ့ပြောရရင်တော့ကျမတို့စကားပြောတိုင်းတချင်းသားထောင်တိုင်းမှာကျမတို့မမြင်ရတဲ့ molecule တန်ပေါင်းများစွာဟာစက္ကန့်ပိုင်းအတွင်းမှာကဒါကြီးရဲ့လှုပ်ရှားပြီးအတန်လိုင်းတွေတည်ဆောင်ပေးနေကြတာဖြစ်ပါတယ်။နောက်တစ်ခါမိုးကြိုးပြစ်တာကိုမြင်တဲ့အခါလျှက်စီးလက်တာကိုရင်မြင်ပြီးမှမိုးချိန်းတန်ကိုနောက်မှကြားရတာကိုသတိထားကြည့်ပါဒါကအလင်းရဲ့အရှိန်ကအတန်ရဲ့အရှိန်ထက်အစာပေါင်းမြောင်များစွာပိုမြန်ကြောင်းကိုတဘာဝတရားကြီးကသက်သေပြနေရပဲဖြစ်ပါတယ်
အခုလိုနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။